ကစားသမားစီကကမန်ယူပြိုင်သက်တွေအတွက်1-1တာနဲ့အတူစိတ်ခံစားမှုရတာများစွာဖြစ်နေခဲ့ပါတယ်။နီပြတဲ့တဟန်လက်ထက်လမ်းကြောင်းမှန်ပေါ်ပြန်ရောက်လာတဲ့မန်ယူသင်းကိုဇာမတိအချို့ရှောက်လာခဲ့သလိုစီနီယာကစားသမားဟောင်းချို့ကလည်းအသင်းကနေထွက်ခွာဖို့ဖြစ်လာခဲ့ပါတယ်။သူကတော့တခြားသူမဟုတ်ပါဘူး။မန်ယူပြိုင်သက်တွေရဲ့အချက်တော်ကိုဒမာတီကီယာပါပဲ။မန်ယူသင်းရဲ့ကိုပေါ်မှာဆယ်စုနှစ်တခုကြ
ကိုမပြရတဲ့ပွဲပေါင်းများများစွာအော့ချရလောက်အောင်ကာဝယ်မှုပေါင်းများစွာနဲ့အတူ Old Trafford မှာအဓိကကစားသမားတူအဖြစ်ဖျော်ဖြေခဲ့သူတူကတော့သူချစ်တဲ့တရေနီတွေကိုကြောက်ခိုင်းရဖို့ဖြစ်လာခဲ့ပါပြီ။ပြည်သက်တွေတော့ကတော့ဒါကပြန်ပြီးတန်တရုံကလွယ်လို့ဘာလို့ရှိမလဲ Professional ဆိုတဲ့ခေါင်းစဉ်ကြီးကရှိနေပြီးသားမဟုတ်လားဒါက Professional ဆိုတာပဲဆိုပြီးပြည်သက်တွေအနေနဲ့ဖြည့်သိမ်းရဖို့ရှိနေခဲ့ပါတယ်ဒီကီယာကိုယ်တိုင်ကလည်းတစ်ချိန်က Professional ဆိုတဲ့ခေါင်းစဉ်အောက်ကနေ Man U ကိုစွန့်ခွာဖို့ဆုံးဖြတ်ခဲ့သေးတာပဲရေကြီးရမျက်နှာဖြစ်တဲ့ Real ကိုပြောင်းဖို့ပြောင်းရွှေ့နောက်ဆုံးနေ့နောက်ဆုံးချိန်ထိနီးစပ်ခဲ့တာတွေကဒီချိန်မှာပြန်ပြီးပြောစရာဖြစ်လာခဲ့ပါတယ်ရီယယ်ကိုတီဂီယာပြောင်းမယ်ဆိုတဲ့အချိန်ကမန်ယူပြည်သက်တွေဝမ်းနဲ့ကြားခဲ့ရဆိုပေမဲ့တကယ်တမ်းအသင်းပြောင်းတဲ့အခါကျမှတော့ဂန်နူဝင်တူအုပ်အတွက်ဂတိပါလမ်းခွဲတော့ဖြစ်မလာခဲ့ပါဘူးမန်ယူပြည်သက်တွေကိုရှည်ရွယ်ပြောလို့ရှိရတဲ့အတိုင်းလောကနိုင်ရဲ့တာမန်လက်ကွက်တွေပါပဲဆိုတဲ့ခေါင်းစဉ်နဲ့အတူ professional ကစားသမားတူအုပ်ရဲ့အပြောင်းရွှေ့တစ်ခုအဖြစ်သတ်မှတ်ဖို့ကသာအသင့်တော်ဆုံးဖြစ်လာပါလိမ့်မယ်သေချာတာတစ်ခုကတော့ United အတွက်ဆယ်စုနှစ်တစ်ခုကြာကြာပေးဆက်ခဲ့တဲ့ဂန်နူဝင်တူအုပ်ရဲ့Old Trafford ကိုစွန့်ခွာမှုကအသစ်အစ်တွေနဲ့စားထိုးခံရရင်ချိန်ကာလတိုက်စားမှုတွေနဲ့တူပြီးဆုံးမှုပဲရှိပါတော့တယ်